哇，下公家米，没嘛不喏，要接不来么？没嘛不来系的，没嘛不来系的。那个土的么？那帮哎不，汤比多哎，马比多，阿哥别下不喏，阿哥，哥，下来哈，喏，哎呀，别我下了，摔了这个，喏，哎呀，别我摔了喏，你要个，喏，阿哥别下来了么地方喏，都没他那么做路线来的喏。ကဲကျွန်တော်ဆက်ကြည့်ကြမယ်ဒီတယောက်ကတော့အားရှိတာဆရာကြီးဖြစ်မယ်နော်ပြီးတော့စပင်ပင်ထားတယောက်လေးချောတယ်ကွာအိုးဟိုလုံးဝခါးတွေတော့လုံးဝကိုနာမှာပဲနော်သူကထိုးတာမဟုတ်ဘူးဆိုတော့မာပြီးတော့အောက်ကိုပြစ်ချပေါ့နော်ဒါပေမဲ့အကွက်ရှိတယ်အရင်ကြီးတော့လုံးလို့မရဘူးပေါ့သူတို့မှသူတို့ကအားကစားနေရှိတယ်လေကစားနေရှိတယ်လေ哇，下公家比明白的，给大家把嘞。哦，好嘛，拉嘛不干拉嘛，啥个那是谁比了？我都不知道，路头的帮他们弄妹呢喏，把比了妹呢，路听没有？给大家不知道比路听没得几家没？哦吼，看那是谁比了妹呢嘞？我都妹呢，路头的没。ဒါပဲလုံးမလဲသူတက်သားနဲ့ထိမ့်မှရမထင်နဲ့ဒီပေါ်တက်သားနဲ့ဖြည်းဖြည်းထိမ့်လိုက်မှရက်တန်နဲ့ရပြီနော်ရက်တန်နဲ့ရမှာမယ်နော်ဒီလားကားလမ်းပေးမှလေဆိုင်ကမှာကားတွေတော့မရဘူးပြဿနာတက်မှာပေါ့နော်ပလေးလာမှာပဲနော်ပလေးမလာဘူးလားဒါအိုးဟိုလဲဦးနော်အာနေများတယ်ရှိတ်ပြီးတော့သူကရှိတ်ပြီးတော့နစီရှိတ်ပြီးတော့သူကမွေးနေတာအိုးဟိုဖာကတော့တစ်ခေါက်ရက်လိုက်တယ်နဲ့ရမယ်မရပြီတော့စိတ်ရှိနေတော့စိတ်ရှိနေလောက်ရမယ်စိတ်ရှိနေမရဘူးဆိုလို့ရှိရင်မရဘူးနော်ကဲဒါကတော့ဒီကိုကြီးကလည်းဘာလုပ်မလဲနွယ်ပင်ခုံတာဟာအဲ့ဒီမှာတချို့နဲ့ရေထွက်တယ်နော်ဟုတ်တာဗောရေထွက်တယ်ရှုနွယ်ရေထွက်တယ်တော့တယ်မှာအဲ့လိုမတွေ့လားသူကအထဲမှာဖောလို့ပုံစံမျိုးလေဒါပေမဲ့သူကရေတွေအကုန်လုံးအထဲမှာရှိတယ်မှာတော့တော့တဲ့ခါရီစားလို့ရှိလို့တောက်လိုက်ရနော်အများကြီးပဲတခါလေမသိခတ်ထထားတဲ့ပုံစံမျိုးအိုးဟိုမသိခတ်ထတဲ့ပုံစံမျိုးကဲဒါကရောခောက်ဆွဲဂျုံခောက်ဆွဲသူတို့ဘယ်လိုလုပ်မလဲဝါစနေတော့မှသူမလို့လှုပ်ရှားမလို့လက်နဲ့ပဲအကုန်လုံးအမြင်လေးနဲ့ခွဲဝလိုက်တာလက်နဲ့ပဲနော်သူကမကောက်တော့ရဲဂျုံဖုံးတော့ထားရမယ်နော်ကတ်လို့မရဘူးသူတွေ့လားလုံးဝကိုသူကစနေဟုတ်တယ်လှုပ်ရှားမလို့နော်လက်နဲ့ပဲလှုပ်တော့လိုက်တာအမြင်လေးကိုမိုင်းနဲ့ဆက်မလို့တော့ပေါ့ဆက်ဖို့အပူကုံစံမလို့တော့ဆက်ဝယ်စံမလို့တော့လက်နဲ့ပဲလှုပ်တော့လိုက်တာနော်တကယ်ဆရာကြားအိုးဟိုတကယ်ဆရာကြားတယ်ဟုတ်တယ်လုံးဝလက်ဆက်မလို့နော်ကဲဒါကလည်းဘယ်လုံးမလဲကျွေရတဲ့ကိုပြောင်းပြန်ခင်းတာအိုးဟိုအခုလုံးတင်လာအဝေးကြီးမှလည်းအများကြီးတွေ့လားသူတို့ခင်းပြတာမဟုတ်ဘူးနော်တကယ်ကိုခင်းတာနော်အခုမှတော့ကျွန်တော်တွေးဘူးတယ်ကျွေရတဲ့ကိုပြောင်းပြန်ခင်းတာဘာစတိုင်လို့တော့မသိဘူးအိမ်ပိုင်ရှင်တထေးကတော့တော်စတိုင်ပေါ်တော့ဖြစ်မယ်နော်မတွေ့လားလုံးဝအိမ်ပိုင်ရှင်တထေးကတော့စတိုင်ပေါ်တဲ့ပုံစံမျိုးဟိုတွေ့လားပြောင်းပြန်မယ်အကုန်လုံးပြောင်းပြန်မယ်ဟုတ်တယ်အပေါ့အောက်ကဆိုလို့ရှိရင်မတွေ့လားအချော်ပဲကြည့်လားတွေ့လားသူကတက်ရှိခက်လိုက်သေးတယ်သူကတက်ရှိခက်ပြီးမှပဲသူကတက်ရှိခက်ပြီးမှသူကခင်းတာပြောင်းပြန်သူတို့အိမ်ပိုင်တတိခေခက်နေဖြစ်မယ်နော်ကဲဒါရောကိုကြီးရမှာဖြစ်မယ်ကိုကြီးရမှာနော်စွန့်ပစ်ထားတဲ့ရေသမ်းမှုတွေကော်ခွက်လေးတွေနော်အေးတော့ကော်ခွက်လေးတွေရေသမ်းမှုတွေနော်လည်းနဲ့ကုန်းကောက်စရာမလိုတော့ဘူးအဲ့လိုကုန်းကောက်စရာမလိုတော့ဘူးနော်စနေမစုပ်တော့တယ်ဗျကဲအာဖရိကတိုက်ကလာဒီကိုညီကိုတစုသူတို့တန်ငယ်ချင်းတစုနော်အကွက်ပြရတာနော်လုံးဝကိုခန္ဓာပျော့ပြောင်းနေသူတို့တွေတော်တော်ကိုကျင်းထားတာနော်တွေ့လားလုံးဝကိုခန္ဓာကိုပျော့ပြောင်းနေခန္ဓာကိုကျင်းထားတာဖြစ်မယ်ဒီလောက်ဂွင်းကလေးကနေချုံပြီးတော့ခန္ဓာကိုရှုံးပြီးထွက်လိုက်တဲ့သူကအဲ့လိုအကွက်ပြတာမိုက်တယ်နော်ကဲဒါရော
လေးတို့ကျင်းထဲပြင်နေလာတော့လာညောင်းလေးတော့ကြောက်လာနေလာဒီကြားလို့ပြင်ရိုက်တော့ရိုက်ကလေးတို့ကျင်းထဲလေကလေးတို့ကျင်းထဲတော့ကောင်းတယ်နော်သူတို့မသိဘူးလေလာနေဒီရောက်ပြီးတယ်လာရငိုတယ်လာနေကလေးတို့ကျင်းထဲကလေးတို့ကျင်းထဲအဲ့လိုထဲနော်လာတော့ဆဲတော့ဆဲကလေးတွေ对了，他们米朋友上来了，比如说大朋友都不来了，哎，比如小大朋友了，今天的我，可能今天，可能今天都搞了，搞了呢，哎，今天呢，那得要，哇，马地嘞。ဩဇာတိတစ်မျိုးတာလဲနော်ဘယ်ဩဇာလဲမသိဘူးနော်ဒါတော့ဩဇာတိတစ်မျိုးပဲဒါလည်းအမျိုးဟိုလိုဩဇာတိနဲ့မတူဘူးနော်အဆူကြီးကြီးနဲ့အထက်ကအဝါကြီးကြီးနဲ့အဲ့လိုဩဇာတိတော့မဟုတ်ဘူးနော်ဒါဩဇာတိတစ်မျိုးပဲတွေ့လားသူ့မှာလည်းအဆူပါတယ်ဩဇာတိပဲဒါအသေးသေးလေးရှိတယ်ဒါအကြီးစားမျိုးဖြစ်မယ်နော်နည်းနည်းသေးသေးလေးလည်းရှိတယ်အလုံးသေးသေးလေးလေအဲ့ဒါလည်းရှိတယ်အိုးဟိုမနေလေးမှာနော်အသာအပြည့်ပဲတော့ကောင်မနည်းနည်းခွန်ခွာလိုက်စားလိုက်ပဲအထဲမှာတချို့ဆိုလို့ဒူဝါဒီကိုအကြီးကြီးဆိုလို့ရှိရင်နော်အဝါကြီးနေဆိုလို့ရှိရင်စူကြီးကြီးနေဆိုလို့ရှိရင်အခွန်ထူတယ်ဟာလားအဲ့တော့အခွန်ပါတယ်ဟောတိတ်အခွန်တိတ်မထူဘူးပေါ့အထက်မှာတွေ့လောက်မှာလုံးဝအပြည့်ပဲအဝါအပြည့်ပဲအဲ့မှာစားလိုက်ရတယ်မိုင်းတော့ကွာနော်ဒါသူတို့ဈေးကွက်မှာတမျိုးချမယ်နည်းဟိုဒူဝါဒီတော့မထူဘူးပေါ့နော်ငယ်ကြီးလို့နော်အိုးဟိုအကြီးကြီးပဲနော်ဒါပေမဲ့အသာအပြည့်ပဲတော့ကောင်လေးကမိုက်တယ်နော်